အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ကိုသူရဲနေဆိုပါပြီးခဲ့တဲ့ရက်ပိုင်းတွေကကျွန်တော်ဇက်လန်လေးတစ်ပုဒ်တင်ဆက်ပေးပူပါတယ်ငွေစားသားလေးမာရီယိုဆိုတဲ့ဇက်ကားလေးပါအဲဒီဇက်ကားလေးရဲ့အဆုံးသတ်မှာမာရီယိုကဆိုင်ရင်တော်ကြီးကနေထွက်ခွာသွားခဲ့တယ်တို့ပေမဲ့လည်းအဲ့ဒါကဇက်လန်လေးရဲ့အစာပိုင်းပဲဖြစ်ပါတယ်ကျွန်တော်အဲ့ဒီဇက်လန်လေးတင်ဆက်တော့ပြောခဲ့သလိုပဲသူ့ရဲ့နောက်ထပ်ဇက်သိမ်းပိုင်းတစ်ခုရှိသေးတယ်ခုတစ်ခေါက်တင်ဆက်ပေးမယ့်ဗီဒီယိုလေးကတော့ငွေစားသားလေးမာရီယိုရဲ့ဇက်သိမ်းပိုင်းပဲဖြစ်ပါတယ်ဗျာ channel လေးကို subscribe နဲ့ notification လေးနှိပ်ပေးခဲ့ပါဦးဗျာကျွန်တော်တို့ဇက်လန်လေးကိုဆက်လက်ကြည့်အောင်အမိုက်ကောင်လေးလို့ခေါ်တဲ့မွေစားသားလေးဂျမ်နဲ့သူ့ရဲ့အထင်းတော်အစီကံကောင်လေးခမ်တငယ်ချင်းနှစ်ယောက်တို့ဟာဆိုင်ရင်တော်ကြီးကထွက်ခွာပြီးတဲ့နောက်မှာတော့သူ့ရဲ့အဖွားနေတဲ့ပီချစ်ကိုရောက်ခဲ့တယ်။ဘွားတော်စီရောက်တဲ့အခါမှာတော့သူတို့နှစ်ယောက်ကဝင်ပြီးတော့ကာဝရပြုကြတယ်ပေါ့။သူပိုင်ဆိုင်တဲ့အိမ်တော်ကြီးနဲ့လုပ်ငန်းတွေအားလုံးကိုတခင်းဆိုတဲ့ကောင်ကတင်းသွားပြီးတဲ့နောက်မှာတော့ဘွားတော်ကြီးကဒီဘက်ကိုထွက်ခဲ့တာပါ။အဲဒီလိုနဲ့အမိုက်ကောင်လေးကအဖွားနဲ့အတူနေထိုင်ရင်းနဲ့မြို့မှာခြံခဲ့တဲ့ချစ်ရသူအိန္ဒိယကပြားမလေးကိုအမြဲတမ်းစာပို့ပါတယ်။မိမအရန်ကိုပွေချုပ်တဲ့အစီကံကောင်လေးခံကတော့တော်တော်လေးကံမကောင်းပါဘူး။ဘာလို့လဲဆိုတော့ဒီနေရာမှာဘွားတော်ကြီးတွေပဲရှိတာမို့လို့သူဘာမှမလုပ်ရပါဘူး။အဲ့ဒါကိုရိမ့်မိနေတဲ့အမိုက်ကောင်လေးကတရက်မှခံကိုခေါ်တွေ့တယ်။ကဲမင်းလည်းအပန်းလေးပါလီဖြစ်အောင်ဒီနာမျိုးတတိလေးကိုသွားပြီးတော့အဲ့ဒီဟာပြည်တစားခံကိုဝင်မဆိုပြီးတော့မှပြောလိုက်ပါတယ်။ခံကလည်းတိတ်ပြီးတော့မသွားချင်ချာဘူးဆိုတော့ချက်ချင်းပဲရောက်သွားပါတယ်။အဲ့ဒီမှာဆက်ရှင်တခန်းယူတော့အရန်လှတဲ့ပြည်တစားမလေးတယောက်နဲ့သွားဆုံတယ်။ဖြစ်ရှင်တော့အဲ့ဒီပြည်တစားမလေးကသူထွက်လာခဲ့တဲ့စိုင်းအိမ်တော်ကြီးကကောင်းမလေးပါပဲ။ကျွန်တော်ပထမပိုင်းမှာပြောခဲ့သလိုပဲအမိုက်ကောင်လေးရဲ့အမေတို့ဓမြတိုက်ခံရတော့ကအမိုက်ကောင်လေးနဲ့အစီကံမာလေးတူပါသွားခဲ့ပါတယ်။တော်ရဲရောက်တော့အမိုက်ကောင်လေးရဲ့အမေကမရင်ချင်မခံရပါဘူး။တကယ်အကျဉ်းခံရတာတော့အခုပြေးတစားမာလေးဖြစ်နေတဲ့အရှင်တော်ကအစီကံမာလေးပေါ့။အဲဒီကြောင်တွေကိုမျှော်လင့်မဲ့တိလိုက်ရတဲ့ခံကတော့သူ့ရဲ့တခင်လေးဂျမ်စီကိုညာတွင်ချင်မဲ့ပြေးသွားခဲ့ပါတယ်။ဝေစားမေရဲ့ချစ်သူဓမြဖိုလ်လေးကအမိုက်ကောင်လေးရဲ့အမေရင်းကိုလုံးဝမရင်မချင်ခဲ့ပါဘူး။ဒါလို့နဲ့ပဲအမိုက်ကောင်လေးကသူ့ရဲ့ဖေရင်ဓမြဖိုလ်လေးဂျွန်ကိုလိုက်ရှာဖို့ဆုံးဖြတ်လိုက်ပါတယ်။ပလိတ်ဌာနကိုသွားပြီးတော့အမှုတွဲဟောင်းတွေကိုပြန်လည်စစ်ဆေးတဲ့အခါမှာမျော်လင့်ချက်ရောင်ခြည်တစ်ခုတန်းခဲ့ပါတယ်။အဲဒီတော့ကအမိုက်ကောင်လေးရဲ့အမေနဲ့ကြိုက်နေတဲ့ပလိတ်ကောင်လေးတစ်ကောင်ရှိပြီးတော့အခုသူနဲ့သွားတွေ့ကြမှာပါ။အဲဒီပလိတ်ကောင်လေးကလည်းအငိမ့်စားယူသွားခဲ့ပြီးမို့သူရှိနိုင်မယ်မထင်မရှားနေရာလေးတစ်ခုကိုရှာဖွေတွေ့ရှိကြပြီးတဲ့နောက်သူ့ရဲ့ပြန်ပြောချက်အရတော့ဓမြဘိုလ်လေးဟာအမိုက်ကောင်လေးရဲ့အမေကိုမစော်ကားခဲ့ပေမဲ့လေသူ့ရဲ့တပည့်နှစ်ယောက်ကမရင်ချင်းခဲ့လို့သိရပါတယ်။မစော်ကားခင်မှာဓမြဘိုလ်လေးဂျုံကလည်းပြစ်သက်ခံရပြီးတော့ရေထဲကိုမျှော်ခံလိုက်ရပါတယ်။နောက်ဆုံးမှာတော့မိုက်ကောင်လေးကသူ့ကိုယ်သူဖေးမပေါ်ပဲမွေးလာတဲ့သားမရင်ချင်းခံရပြီးမွေးလာတဲ့သားဆိုတာသိသွားပြီးအယန်းကိုစိတ်ထိခိုက်သွားခဲ့ပါတယ်ပြီးတော့ဘေးနားပလေးတကောင်ရဲ့တနက်ကိုယူပြီးသူ့ကိုယ်သူတတ်သေးဖို့လုပ်တယ်တို့ရင်မဲလေးခံမကတားလိုက်တော့သူတနက်ကိုပြစ်ချပြီးတော့ထွက်ပြေးသွားခဲ့တယ်ပေါ့အဲဒီနေ့တနေ့လုံးလဲသူဟာဝမ်းနဲ့ချေခွဲစာနဲ့ငိုကြွေးနေခဲ့ပါတယ်ဒီလိုနဲ့အမိုက်ကောင်လေးကစိတ်တည်ငြိမ်မှုရအောင်လို့တရားဘာဝနာသွားအားထုတ်တယ်ပေါ့အဲဒီဖေးမှာပဲသူ့ရဲ့သခင်လေးကိုလိုက်ဆောင်ပေးတဲ့အစီကံကောင်လေးကံကအချစ်စစ်ကိုတွေ့သွားခဲ့ပါတယ်အဲ့ဒီကောင်မလေးနဲ့ပဲအိမ်အောင်ကြပြီးကလေးရေပါရီတော်မှမွေးခဲ့ပါတယ်။အဲ့ဒီကလေးလေးကိုလည်းအမိုက်ကောင်လေးရပဲနာမည်ပေးခဲ့တာပါ။နှစ်နေငယ်ကြပြီးတဲ့နောက်မှာတော့ဘွားတော်ကြီးရဲ့ယောဂအခြေအနေကတော်တော်လေးကိုဆိုးလာခဲ့တယ်။ဘွားတော်ကြီးကသူတေကန်နီးမှာအိမ်တော်ကြီးကိုပြန်ပြီးကလစားရှည်ဖို့အမိုက်ကောင်လေးကိုတာဝန်ပေးခဲ့ပါတယ်။အဲ့ဒီချိန်ဆိုင်အိမ်တော်ကြီးမှာကြံခဲ့တဲ့အမိုက်ကောင်လေးကိုလုံးဝကြည့်မရတဲ့တခင်မလေးကတော့ပျက်စီးခြင်းတိုင်းပျက်စီးနေပါပြီ။သူဟာညာဘက်တွေမှာအစီကံကောင်လေးနဲ့ပျော်ပါပြီးဘသူနဲ့ရလို့ရမှမသိတဲ့ကိုဝင်တစ်ခုပါလွှဲထားရပါတယ်။တခင်ကြီးရဲ့ရီစာဟောင်းငယ်ချေဦးအမျိုးသမီးဘက်ကပါလာတဲ့သားတယောက်နဲ့သူနဲ့ကကြိုက်နေကြတာပါအဲဒီအင်စပက်တာကောင်လေးနဲ့တခင်မလေးကလက်ထပ်ကြမယ်ဆိုပြီးတိုင်ပင်ကြပါတယ်ရှင်းရှင်းပြောရရင်တော့တခင်မလေးကသူ့မှာဘသူနဲ့မှမသိတဲ့ရနေတဲ့ကိုဝင်ရှိတာကြောင့်တဘိုးထားခိုင်းမှုဖြစ်ပါတယ်သူတို့နေရာကိုလက်ထပ်ခြင်းတဲ့အကြောင်းတခင်ကြီးကိုပြောတဲ့အခါမှာတော့အင်စပက်တာကောင်လေးရဲ့အမေတခင်ကြီးရဲ့ငယ်ချေဦးကလုံးဝလက်သိမခံပါဘူးဘာလို့လဲဆိုတော့အင်စပက်တာကောင်လေးကတခင်ကြီးရဲ့သားရင်းဖြစ်ပြီးတော့တခင်ကြီးရဲ့သမီးတခင်မလေးနဲ့သူတို့ကမောင်နှမတော်လိုပဲဖြစ်ပါတယ်အင်စပက်တာကောင်လေးကလည်းသူနဲ့တခင်မလေးကမောင်နှမဆိုတာသိသွားတော့အယန်းကိုရှက်ပြီးတော့အိမ်ကနေထွက်သွားပါတော့တယ်။1935မတ်လ9ရက်နေ့မှာတော့အိမ်တော်ကြီးထဲကိုကားလေးတစ်စီးထိုးဆိုင်လာပါတယ်။အဲဒီကားပေါ်မှာအမိုက်ကောင်လေးဂျမ်နဲ့သူ့ရဲ့အစီကံကောင်လေးခမ်တို့ပါဝင်ပါတယ်။ပြီးတော့ခမ်ရဲ့မိန်းမနဲ့သူ့ရဲ့သားလေးရောပေါ့။ဒီလိုနဲ့ပဲအမိုက်ကောင်လေးကအိမ်တော်ကြီးစီကိုကလက်စားရှည်ဖို့အတွက်ပြန်လာခဲ့ပါတယ်။ဒီတော့ကအယန်းကိုရဲရဲတောက်ခဲ့တဲ့တခင်ကြီးကလည်းအခုချိန်မှာနာမကျန်းဖြစ်လို့နေပါပြီ။တိတ်ထောင်ကိုကြေးဖြစ်နေတဲ့တခင်ကြီးကလည်းအရရာကိုလက်လျှော့ဖို့အတွက်ဆုံးဖြတ်လိုက်ပြီးပါပြီ။အမိုက်ကောင်လေးရဲ့အဖွားဖြစ်သူဟာဒီအိမ်တော်ကြီးကိုပိုင်ဆိုင်တာမို့ဥပဒေကြောင်းရာအရဆိုရင်သူ့ရဲ့မျိုးဆက်ဖြစ်တဲ့အမိုက်ကောင်လေးနဲ့လည်းဆိုင်ပါတယ်။ဒါကြောင့်မို့လို့လည်းအမိုက်ကောင်လေးကတရားဥပဒေတွေနဲ့ခြေပြီးတုပ်ပြီးဒီအိမ်တော်ကြီးကိုပြန်လာခဲ့ခြင်းပဲဖြစ်ပါတယ်။တကယ်စစ်စစ်ပေါက်ပေါက်တွက်ကြည့်မယ်ဆိုရင်တော့ဒီအိမ်တော်ကြီးကိုပိုင်ဆိုင်တာကအမိုက်ကောင်လေးပဲဖြစ်ပါတယ်။သူဟာအရင်လိုပြောညံ့ညံ့ကောင်လေးတယောက်မဟုတ်တော့ပါဘူး။အယန်းကိုရက်ဆက်ပြီးတော့အာဃာတအညိုးတွေအယန်းကိုကြီးထွားနေတဲ့တခင်လေးချမ်းဖြစ်လို့လာပါပြီ။အမိုက်ကောင်လေးကအိမ်တော်ကြီးကိုရောက်ချင်းပဲသူ့ရဲ့ငယ်ချေဦးလေးအိန္ဒိယကပြားမလေးစီကိုသွားခဲ့ပါတယ်
xem con gì ở khu garo, ai đi tu yoga nên mà về, tu yoga nghe chiêu của Malika, tai phải yoga này, sống thoải cái gì phải đấy. Mai con lia ở đây thì quay đi, anh nói gì mà ngồi này đó, tu yoga, bắt mau zoom chơi chứ, mới ra mình cả làm như thế mà đấy. Mai con lia, ta khen yoga nghe chiêu, ta khen mau lên, trả rút ta khu bê bộ, cái lan thao vậy. Mai con lia, tu ông mới phá cái này cái này ở chỗ gì, tu yoga mới có thời gian tao biết rồi, nhảy đi chơi xin là cái đấy. Anh nói gì à, xem mà lia em nhảy gì à đấy, mai con lia có lâu chơi biểu số bộ tuổi, quên là cái gì đấy. Mai con lia, cái là sao chứ bộ tuổi, ta khen mai lia có lại thay đổi. Tại khi mà lý ở mấy con lý ở yên gà gà mô tí nê tù phía trạm bù lù, nên ngài ấy chá rõ tà cháu rõ mà ạ tà chinh thí quê mê xì bù lù bió bà rì. Mấy con lý ở đó, nè ngà mây mà bè, ấy rõ ngà lô chê nà lô mê, ngà ủ lê nê xì à lù khó mê xù bió rì. Tối mê lê tà khi mà lý ở khó mà bà rì, yô tà mà gà lù bió rà chào, bà rì bè bè nhà bè nháy lù bà rì. Đã lùm nhuôn nây xa nì rào ở bình á nà thao nì ấy khám tu ông nghe nghe rồi à, bút đi bút ta là lâu trai, tất nhiên nghe nghe siêu, mưu thêm siêu tua lại vậy. Ấy nào tu rồi à lùi về, cho con ông chỉ cái này là bút sáng suy khai mà đấy. Tất nhiên mà rồi bà má, bây giờ lâu bị bảo. Tôi mới lấy, mình lấy ngao lùi đấy, ngài lấy mình lùi này ra về, bà đi nhà tui này lấy lùi cho bi. Ấy tất nhiên mau ở bài cho bi, tu phao này lại bảo rồi đấy. Nào bây mà rồi tất nhiên mà, tu tập bố cha tua cái vậy đấy. Mấy con này mấy mà tất nhiên mà lì lì cái lì mi phao vậy. Tất nhiên à, tu mi lì ở chỉ trên lối làm bi mới lấy, mấy con này mau đâu vậy đấy. Mai con lia lê chen nát đất nâng đa chili ro, tu rong alu mu pima solo, eri kalilio lê, pu tu sao pari. Toi mele, kalilia kam kong shao, nyay mamide chogao kansani yabari. Tiama mai con lia, tke mau tu ye kanema kobuni ro, tke ine, muiza amia, eri mingu mi doagere. Tke ya mingu mi doabido, say ya tikai bi, lê pia doabare. Muiza mea lê say ya tikai bi, e no ya ni tua doare. Adelu babe, tke male, a mai con liu tapi, pugu mabi robao. E ni yama a mai con lia, miena pong subido. Tuo bé rồi mà bố gọi mà bé đấy, tuy em mấy máu tòa bị mà đánh chết này. Lẽ phía bị ấy à đấy mà lén đi để tắc khí nhiều lên, tòa bị nảy sát đấy. Mấy con lia xây nhà này em nhớ lù lù quên đi đã bị ấy rồi lại ấy ngủ tàu đã cho. Cam ga thấy mà đấy, ấy trên cam go và ở lối đã mua lụ cam ga thoát tòa đấy. Tôi mới lấy cam ga tuy em chỉ sống tận ngày trên mua lụ mấy con lia, thằng bên trái lấy xoay bi cam si go lại khéo vào đấy. Cam ga tu thiên thà lụ thoát mà tòa khéo vào, tuy em lâu gu tu sao lâu nề cái đó ba. Ấy trên này ngày nhớ đi à đấy mà đi bên trái phía bị đó, hôm nào bông bao đi nào bông bao nè, tại buổi đi phía này đâu mà. Ấy chứ miêu đến tai bồi đi phía bìa tu yết lát hèm mà đi, tất cả mà linh này mau nó mà tao bi, tất cả mà linh này chích cái bù đệ, chích tu inspiro con lia tì thua cái bà đi, à mấy con lia mấy mà tất cả mà lia đi, tu mà đến chuyện bị nấu bay mà, trong phòng xây quen là cái bà đi, tu à, tao đệ chẳng nghe tất cả mà liu về phong thoa cho nên cái đó ba, à mấy con lia inspiro con lia tì thua đấy cái sau, tất cả mau à mà đại mà biểu bảo, tu in cái lòng thua bi liu về biểu cái đó ba, ấy chứ mà về tới đây xem xét, tất cả nhà này sống phá thua cái bà đi, tất cả nhà sống thua bi nấu bay mà tất cả mà lia in nội nhà này thua thua cái bà đi. A khu rồi anh nói ý à cháu cái này bị trong phái xây quen đi để tắc khen mà lý ấy, à mấy con lý ấy khám nuôi ấy đã biết gì bảo rồi. Tôi mới lấy tắc khen mà lý à cha ý đồ mà này cái bảo, tu à mấy con lý ở trên xa tại bị đó tôi nói chuyện mà này, anh ấy bỏ ra cái này không cha bị cô của số xí nhận tòa bảo rồi. À từ lâu này về, à cả trai à mong đi ào này, à mấy con lũ này tập hiệp hiệp này ở tại chỉ là cái bảo bị, hộp bài tiếng nghe trên nói ấy, sau này cái này từ lâu này về bị xong tòa cái ra bà, cho nói video lý của xây quen ra này chỉ chưa được à, à lâu cũng chưa được mà này, cho nói rồi có thể nói số bà. Chào đón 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 đón